ตาวันนี้สนน่ะคาชิคนน่ะว่านี่พี่เนี่ยตะคาอะกูตะมิจิเนี่ยตะคาไม่ผิดได้ป่าวกုံเซ็งน้องอ่ะจี้กะพี่ตะเนี่ยเบ้เอ้เซ็งมันมะลาเนี่ยเฮ้ๆญัสิเลยพี่เปลี่ยนเปลี่ยนเนี่ยเนี่ยแหละลาได้เอ้เนี่ยชวยเอ้เนี่ยเตซุบ่รู้หรอกเอ้เนี่ยมะลาราจาพี่สู่တော့ตะคาเลลาบะเซ็งเลยชวยเอ้เนี่ยงวยเอ้เนี่ยลาๆๆหึชวยเอ้เนี่ยงวยเอ้เนี่ยมะหุบเป้อะพ่อจุ๊กดิพี่นี่มาพี่ ဟုတ်နေပြီနော်အေးရှင်တို့ရောအေးရှင်တို့ဟောပြောရင်ဆိုရင်ရောက်လာပါပြီကြောမိလုံးလို့ရရွှေဧည့်တယ်မင်းတို့တက်ကြည့်လိုက်နော်ဒါပြီးလာပြီခဏလေးခဏစားကြည့်လိုက်ဦးနော်တက်ပြီးလေလို့ မောင်ရင်တော့ဒူလဲကွာကျွန်တော်တို့ကခီးတော့ကုန်တယ်ပြီပါမိုးကလည်းချုပ်တော့မှာဆိုတော့လေအခုတို့အိမ်မှာတင်းနေတော့တဲဝင်ပြီပါလားခင်ဗျာဟောရပါတယ်ကွာကိုတော့ပါပြပါမှာရှိအိမ်မှာလည်းအမှုတွေနေတယ်ကွာဟောခီးတော့အဲ့တယ်ပဲဒီကွာပြီးတော့ကြာကြည့်နေမှာမဟုတ်ကဲလာလာမောင်ရင်တော့ဖဲဝင်ရဟုတ်ကဲကျေးဇူးပါဘူး မောင်တို့ဖင်းစားတယ်ခါလုံးစားကြပါလားစားယူပါပြီဗျမစားသေးပါဘူးဗျတနေ့ကုန်ခင်းနေလာနဲ့ဗိုက်စာနဲ့တော်ပြီဗျအားကြလားဗျနည်းမှုနေတော့အင်းအားကြကိုလာဗျပြောပါလေဖာရရလေး အမထုတ်ရအေးဟိုနောက်ပြီးမှအိမ်နောက်ပြီးမှအမိုက်ထုတ်တယ်မပြရသေးဘူးဆိုတာပြောနေတာမိလုံးဘာလုပ်လဲခမိတက်ပြလိုက်ပြီအော်ဟုတ်ကဲ့ဘယ်ကဲမောင်တို့စားကြစားကြဒါနဲ့ မောင်နော်ဗျာလာလေကွာပြီးတော့နံပါတ်တွေရောဘာလို့နေကြရလဲကွာကျောင်းနံပါတ်ဥက္ကာရံကွာပါသူကတော့တိပိပါတန်းသူကဖားခန့်လာကျောင်းထဲကဖားခန့်မှာကြောက်စင်းတွင်းနေပိုင်ထားတယ်သုံးလေးတွင်းတော့ပေါ့အဲ့ဒါဖားခန့်ကကြောက်စင်းရနာတွေကိုကိုပြည်သူပြည်သားတွေဆင်မြန်းပါစေဆိုတဲ့ရေချက်စေတနာတွေနဲ့ဒါတွေကိုလှည့်လေရောင်းချပေးနေတဲ့ကုန်တွေဆိုတာတော့ဗျာ ဒါဆိုရင်ကြောက်စင်းကုန်းနေပြီပေါ့ဟုတ်ပါတယ်အတော်ကတော့တော်ငယ်ချင်းပေါ့ဒါကဥတော်ကားရဲ့အတော်ရဲ့မျိုးသားပုံရောက်ကတော့အတော်ရဲ့တမီးမိလုံးနဲ့မျိုးဝါးနဲ့ဖားကန်ကကြောက်စင်းကြီးဆိုတာကြားလာကြောင်းလာပါဘယ်လိုကုန်းရှိရဆိုတာမသိရတဲ့ပုံကရှိရှိတပြတရားစားတာတွေတိယုပ်ပြီကိုပဲအကုန်လေသွားကုန်ကြတော့ တို့မြန်မာပြည်ပြည်သားတွေပို့တော့တရားစာတာကိုခေခုထိုင်ရင်ဝဲပြီးရင်ဝဲနေတာပါပဲကွာဟုတ်ပါကိုကြီးကိုပြည်ရခတ်တဲ့ကိုရဲ့တရားစာတာကိုမြင်တာမြင်ရမကျင်ရတဲ့ဘဝတွေပါအခုကျွန်တော်ရောက်လာပြီဗျာမြင်လဲမြင်ရမယ်ကျင်လဲကျင်ရမယ်ဟုတ်ပါပြီမောင်ကြီးကျွန်တော်စားလိုက်ကြပါဦးနော်
ကုန်နေလို့လာပြောတယ်အများကြီးတွေ့တယ်ရုပ်လျာလည်းစိုးဘူးဟာဟိုသူများပြောတဲ့ဟိုအစင်ဆိုလားမလီတော်မတော်များမြတ်တာပြောမပြောရှိအိုးဟာလေဟိုဟာလေဟိုတရားလေနမ်းမယ်ဒီပြီးဘာဘာဘာထမ်းဆိုလားဒီပြီးဘာတောင်းမမမေးအေးဒီပြီးဘာတောင်းလဲခင်ဗျစိုးဘူးဟာငါဟင်းွက်ပြောင်းနေတယ်လို့တော်သေးတယ်အပြင်သာဆိုတော့ွားပြီလာပါတော့မမရေတို့ကြမင်းမစီကြနေပါအောင်မေအော်မိဝိုင်းရေနင်တလဲစပင်ကောင်းနေတယ်ချစ်ချင်းမြတ်တာဆိုတာကြားမမရှိဘူးဈေးကြတယ်ဈေးကြီးတယ်ဆိုတာမရှိဘူးအမီတို့ခေတော်ကတွေးခေါ်နေထားခဲ့စမ်းပါ၏ဒီမေကိုကသာတကယ်ချစ်မိပြီဆိုရင်လေဈေးလျှော့သိင်းလျှော့ရမယ်ဒီစကောက်ချတဲ့ချရမယ်မင်းကလေးဆိုတာလေအခုခေတ်မှာအိမ်မှာထိုင်ဆောင်ရမယ်ခင်မဟုတ်တော့ဘူးအေးအိုးမမလည်းချဝိုင်းတော့ချနိုင်မှာတော့ဟဲ့ဟိုညီမတွေအိတ်ကြသေးဘူးလားဘာချမယ်ဆိုလားမေးချလိုက်တယ်နော်မင်းကလေးတံမဲ့ရဖြစ်တာတွေပါတယ်မင်းကြိုက်ဘူးနော်ဘာမှမပေါ့မေးရယ်ဘယ်သူမြင်မှလည်းရမဖြစ်ပါဘူးအမညီမလေးနဲ့လေဘယ်သူကအရင်ချင်းတော့ချမလဲလို့ပြောနေကြတာလားအေးအေးဒါဆိုလည်းပြီးရင်အိတ်ကြတော့နော်ဟုတ်ကဲ့မေမေမလုံးရေမလုံးဟေးရှင်နဲ့မတူလို့ပါလားဒီစားလေရုံးပါပေါ့ကျွန်တော်လည်းမလေးပေးစမအောင်အီပူလိုက်တာဟဲ့နင်တို့ကပုံစံကြီးရောင်းနေရဆိုရတာမမင်းရလေအနှက်ခံလေကောက်မဟုတ်တယ်သူကအနှက်ခံရန်ကောက်လားပြန်တို့ခလာလို့ပါလာတာအေးနင်တို့ပြောရတယ်ငါလည်းခွေးဖြစ်တော့မှာပဲဒါနဲ့ဒီဘာကုန်းလေးလေးဟိုအတက်ကြီးရောနင်ရဲ့ရှော့ရှော့ကြီးလားကြောက်ကုန်လေလေးလေအတက်ကတော့မလျှော့သေးဘူးအိမ်မောင်းမှကောင်းလိုက်ရှိတယ်တက်ကချောရလို့ရှိနေလားငါလောတော့လောပါအင်းကြီးရွာတဲ့တက်ကကြီးလားငယ်လားချောရချောရလားလို့အဲ့ဒါမငယ်ပါဘူးေ။ဟောအဲ့ကြည်ကြည်ရုပ်ဆူဆူလေး။အေးဟုတ်လားအေး။ငါကျတော့ငယ်ချောချောလေးတွေပါတဲ့။ရုပ်ပေါ်နေမှာပါ။တော်ပြီတော်ပြီမမလာမချက်ကြည့်နေတယ်ဘယ်လိုလဲ။အေးဘယ်လိုမှမလာလာကြလေလာကြပြီဒီမှာကြောက်ပြည့်နေတာလေးလာကြည့်ကြ။ဘာကန်ကကြောက်စိမ့်နေတဲ့။ရမ်းလိုက်တာအေး။အပတ်ကြီးဆူဆူရေဆိုနင်းတို့ဖို့ကြောင်းမဆူလို့ရေချစ်တယ်ဘာလို့ကြည့်တာကျောက်စင်းလေးနေရလေချောလိုက်တာကျောက်စင်းနေရချောတယ်ရှိပါမလားမွန်နေရင်ပိုက်ကြည့်ကန်ကြီးလို့ရပါတယ်ဗျာကန်ကြီးလို့ရတယ်တဲ့သူကပို့နေတာဟုတ်ပါโอเคဒါလေးရဘလားလဲအဲ့ဒါ30 30မလေးဟဲ့အတားလောက်ပါဟဲ့ကွဲသွားမှဒီဟော့ပေးဖြစ်နေအောင်မယ်ငါပြောပါဦးမင်းမဝင်ပါဘူးဆိုမဝင်နိုင်ရင်နှိုက်တော့ပြီးလို့ရပါတယ်ရင်းရလေဟဲ့นี่ไหนมึงจริงอ่ะเอาตองยูมวยกับพี่เปียเนี่ยเอาไม่เลยล่ะเลยจริงๆๆเออเราไม่ปล่อยหรอกไอ้นี่เอ๊ะเลยห่มกว่าหาดิโลใช่ป่ะเนี่ยจอกซิ้งปิซี้สรแล้วเสียก็เหมี่ยวตาบ่อาเรากดอยู่ในนั้นมายาวลูกอีบ้าก็โป่มั้ยคุณเสียอ่ะที่จะโป่เลยเราดีอ่ะญาติโหลจริงๆนะซูตัวเฟยตัวกูยังไปไล่เดี๋ยวตัวกูรอนอกนี้โหลชิมมือจะมาถ่ายอยู่ป่ะเนี่ย
လို့တော့လုတ်ပေးနိုင်ပါရဲ့ဗျ။အဲ့ဒါဆိုငါတို့အဖေကိုဝေခိုင်းလို့ရတယ်လေ။ဟုတ်တယ်။အဆင်ပြေတယ်။ဒါဆိုအန်တီကမင်းဦးလေးအတွက်ဒါလေးတစ်ခုရယူမယ်နော်။ဟဲ့။အဆင်ပြေတယ်။တမီးတို့ရောပဲကြိုက်တာတစ်ခုစီယူကြ။အမေသမီးထိုင်နေ။ယူတယ်။မင်းတို့လည်းဒါလေးကိုပေး။အေးဝယ်ပေးမယ်ဝယ်ပေးမယ်ကွ။ဟာငါဒါလေးယူမယ်။ငါဒါလေးကြိုက်တယ်။ลาเลยอะไรเนาะโอเคอะไรเนี่ยเอาล่ะเอาสิทําอะไรจําไม่ได้อ่ะชุยสุอะกองนู้นตึงให้เลยอย่างนั้นดิเนี่ยเอ๊ะไม่ยอมเนาะฉันท้าอ่ะชิโอ้ชิอ่ะแหละเซียกระทาหมดเลยเนี่ยยอกก็เลยเยอะๆเนี่ยสกาดิเนี่ยอ่ะดิโกใจตากูทุกข์ก็อยู่ดิฮะตะมี้ใจอ่ะตะมี้ก็อยู่แกมั้ยมั้ยတော့တောက်စီရမမကြည့်ရမှာတောက်စီရင်ချပါလို့ပေါ့ဒီဖားရုံပေါ့လားဘယ်ရလားဖားရုံပေါ့မှာလဲဖားကန်းဆိုတာကရှမ်းမာသာစကားနဲ့ရှင်းတလာတာဖြစ်တယ်ဟိုရင်ကြောက်တောင်ကြီးပြိုကြရအောင်ဆွဲပြုတ်ပြီးဖားကန်းလို့ခေါ်ခဲ့ကြတယ်ဖားဆိုတာကြောက်လို့ဒိဗယ်ရပြီးကန်းဆိုတာပြိုကြခြင်းလို့ဒိဗယ်ရတယ်အဲ့ဒါနေကာလယူလျက်လာပြီးဖားကန်းကနေဖားကန်းဖြစ်လာတယ်လို့မှတ်သားရတယ်ကိုလည်းဒီလိုပဲပြောလို့သိရတာဖားကမှာကြောက်ခံကြောက်ခံနဲ့မြေသာပုံတွေကြီးဆိုတော့ဖားပေါ်မပေါ်တော့မသိဘူးအဝိုင်းလူလေးရောပေါ်တယ်ဆိုဘုတ်ကလူမျိုးပေါ့ဟာဘုတ်ကလူလည်းမဟုတ်ပါဘူးညာလူလေးညောင်းကတောင်းလာယူရဲဆိုတာရာသူတွေလည်းတော်တော်တန်နေလေးကိုမချင်ပါဘူးဟုတ်ပါဟုတ်ပါအဲ့ဒါကိုအလုံးလေးထောက်ခံနေမှာလေကိုဒီပြေတို့ကတောက်တွင်ပိုင်နေဆိုတော့အဲ့ဒီတောက်တွင်ကဘယ်လောက်ကျက်လဲဟဲ့တောက်တွင်ကဟိုဒီလောက်ဟမ်အဲ့လောက်ပဲကျက်တာလားအဲဒီလေကွင်းကြီးရဲ့ဆယ်ဘက်လောက်တော့ရှိတယ်နော်ဒီပဲဟုတ်ကြတယ်သူပြောတယ်လို့ပဲဟုတ်ကဲ့ဟုတ်ကဲ့ဒီလေကွင်းကြီးရဲ့ဆဲစားမပြောနဲ့ခင်ထန်ရလာတော့မရှိပြည့်နဲ့ညာကိုကရိုးရဲ့ကြောက်စင်တွင်ကြီးအဝိုင်းတော့လိုက်ကြည့်ရှင်တယ်လိုက်ပြမှာပေါ့အဝိုင်းရဲ့ညာလုံးလိုက်ပြပြီနော်လိုက်ပြပြီးပါလိမ့်မယ်ကြွတွင်းနဲ့မွေတွင်းနဲ့လာကွာကိုကရိုးကြောက်စင်လေရောင်းကုန်ပြီဆိုတော့ကျွန်တော်မပြောဘူးအင်ပေါ့ပါလေအဝိုင်းမပြောပြီးကျေပေါ့ဟုတ်ပါဦးသူပြန်နောက်နေ့ဒီလိုချင်းပြန်လာပါတော့ဒီမှာဝိုင်းအတွက်ကိုယ့်ရဲ့လက်စာဟေးကြောက်စင်ပြန်လှလိုက်တာဒါမဲ့ဒီဟာပြေးဖို့တော့ဝိုင်းကပတ်စံမရှိဘူးနော်ဟောဝိုင်းရေရလက်ဆောင်တည်တယ်ပေးတာပါပတ်စံပေးတာမတော့လိုက်နော်ကလေးပဲရှင်အလုံးကိုပြင်မပါရဘူးပြင်ပါလို့ရကိုလုံးပြင်မတော်တော့ဟုတ်ကဲ့လားဟုတ်
Thank you.
ဒီကလည်းပြောရတယ်ဘေးဆိုအင်္ဂါပြောပါတယ်ဖြစ်ပါတယ်လို့ဟွာအခုလောက်မှာကြာမှာမဖြစ်ဘူးဘာရလဲညီမဆိုရတယ်ကျွန်တော်ရတယ်ခေါ်ကြောက်ကြရတယ်ဟောပေါ်နေရတယ်ဒီကတော့အေးလို့လည်းရတယ်ဥပစာမီအဲ့ဆိုဒီကနှလုံးခေါ်ကြောက်ကြရတယ်ဟုတ်ပြီနောက်ဟောပေါ်နေဒါလေးစီးခါဆောင်ပြီနော်အဲ့ရတယ်เออแต่ไหนมาวะเนี่ยเราก็ဝင်ชินน่ะဝင်ပေါ့ဒီกว่าဒီကတကယ်ကြီးကြီးอ่ะคู่อ่ะซะดีกว่าอะไรอยู่ตาไปลุซะจังဘာလဲကျွန်မကြံခဲ့တဲ့အလုံးစုံတဲ့ကောင်မလေးကြောင့်မင်းကပြောပါတယ်ချစ်ချင်ချစ်ပလိုက်လို့ဒါပေမဲ့နှလုံးသားတော့မပေးမိစင်းနဲ့ကဲပါကွာအဲ့တွေ့မနေတော့ချစ်ရကားထက်နေပြီ။အာထုတ်ကြပြီကွာ။တော့ထုတ်ရကားထဲမှာနေကွာ။ဟုတ်ပြီ။ပြန်လိုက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 ်။ဟဲ့ဟဲ့။ခလိုက်တော့ကွာ။ဆက်ရှင်းအောင်မယ်။အာရှင်းမအောင်ကွာ။ရှင်းမအောင်ကြီးလေ။အခုလို့ထုတ်ရကားပေါ်ပါကွာ။ကဲရှင်းမအောင်လား။ကြောက်မှုကောင်းပါချင်းချင်းလဲပါလေဆိုတော့ရငုံသားတွေလဲတော်သူတွေရဲ့ဂျင်းထဲတာခံလိုက်ရပါလားပါဟာဆူဆူနဲ့ချောကိုရိုးမပွဲလူနဲ့ရငုံသားလေးရှိုးပါရဲ့ပို့ကမချူတူကဆိုးလာတဲ့ရင်းနဲ့ကချစ်တူချကိုပါရှူပါပဲမင်းကဘူးတာတစ်စဆူပါရဲ့မင်းနဲ့